กับบลูเนี่ยตอเดนกับบลูเจ้าเดียเนี่ยตะเยเนี่ยว่ะอ่ะตะเยเยมีล่ะงะเจเยมีล่ะเราไม่รู้เจ้าเดียเนี่ยตะเยเนี่ยตอเดนเนี่ยกับบลูเนี่ยกล้วยอ่ะเฮียเอาล่ะอีละตะเยปูเปียนเนี่ยว่ะ โอ้ล่ะโกเดนเนี่ยเอาผิดเนี่ยล่ะตีบยาจนสายีดามาว่าหนองอยู่แบบเปลี่ยนยีไปเนาะจนแล้วอัญญีไล่ตาบยาปวยผิดพี่โตโอเคโซรี่บยาปวยซ่าเนาะมั้ยดีกว่าพี่เตะไว้ซ่าไปโกเดนกับบลูอ่ะดูไปทับมาอยู่ โอเคပါဗျာတရားရဲ့ဦးကြီးကြီးပါဗျာခဏလေးခဏလေးအော်ပြောမင်းကြီးပါဗျာခဏလေးခဏလေးအော်ပြောမင်းကြီးပါဗျာခဏလေးခဏလေးအော်ပြောမင်းကြီးပါဗျာခဏလေးခဏလေးနေအောင်တွဲဘိုးလူဝဲခတ်ပြီးလို့မင်းသားကြီးတို့ရပါပါကြီးအားတက်မင်းသားကြီးចောင်းဆရာဒုတိယတော့ငကြဲကပလူစပလိန်မှာတတရာတော့ဂျုံမျိုးလိမ့်မာလေးကြီးကောင်စတုတ်တာတော့ဂျုံကိုကစွန်းအေးရကျော်ဖြစ်ပါတယ်တရားတော့ဟုတ်ပါတယ်ကျွန်တော်စာရိုက်တာမှားပါတ
တော်တဲ့ဘက်ကနောင်တော်ရုံးမလား။ကြာလေးဘက်ကဆွဲမဲ့လူရှိလား။ရှိရ။ရှိပြီ။ကာဘီကာဘီတောင်းရပြီ။ကာဘီ။အဲ့ဆက်။ဟုတ်ပါရဲ့။အခုကပြိုင်ပွဲမှာတယောက်မှပြိုင်ပွဲမှာလူတွေတော့များတော့များဗျာ။ကြေးပွဲမှာတော့မရှိဘူးရဲ့။ကာရှိ။ဟုတ်တော့အဲ့မှာတယောက်လောက်လာလောက်ပါလား။တယောက်မှမရှိဘူးလား။ဟာတယ်။ဟုတ်ပြီ။ကျွန်တော်ကျွန်တော်ကင်ထားပြီရောကျွန်တော်ကတောက်သွားဦးလားနော်ကျော်ဒါလေးအိတ်ကတ်နဲ့ဆယ်ရောကိုတို့တော့တော့တော်ပြီကောင်းတယ်ဟုတ်မှ1000ရပြီဟုတ်ရဲ့ပိတ်ဆဲလိုက်လို့နေရတယ်ဟုတ်ကဲ့အဲ့ဘွဲနဲ့မင်းသားအိတ်ကန်လားဟုတ်ကဲ့မခတ်ပါဘူးသူကဘွဲရမှာဖြစ်ပါဘူးကိုတို့ရုံးလာနော်ဟာမေတ္တာမလားကိုဒီကကိုတော်စင်နဲ့ကပ်ဘလူးနဲ့ကျောင်းဆရာနဲ့တရင်နဲ့ပါကွဲရဖြစ်ပြီပြစပြီနော်
ကမိတယ်ကမိတယ်ဟောစင်ကမိပါတယ်ဟုတ်တယ်ခြေဘွက်ပါအကိုကြီးမရောက်ကုန်တော့မယ်ဟုတ်ပြီတော့ပြန်နေမယ်သတိရပြီအာဆိုင်ပေါက်ပါတယ်ဗျာ2 0ပါဗျာတော်စင်တို့2တရေတို့0 1 9 9 9 9 9 9 9 9 9 9เออเมฆนาดาเมฆนาดาเมฆนาดายายาทาเมฆนาดาเนี่ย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 ล่ะเนี่ยล่ะน้องไม่รู้ถี่กว่าเนี่ยล่ะโอเคเนาะสแตนลิ่งเนี่ยลงไปเนาะเจอสแตนเซ็นได้บาร์ดิสแตนเซ็นได้บาร์เนาะคุณเนาะดาอีอ่ะเลยละดูอ่ะอู้ๆเลยชื่อเหรอหมูเลตาเลยดิมาเลยโคตรนะมาเลยอ๋อตัวตาเลยเนี่ยยิงลงละยิงลงละยิงลงละเอ้ยได้ไม่มาหรอกมาหรอกจ๊ะๆๆๆเออยาวเย้เย้กว่าช้าหนูจ๊ะๆยาวดิตาลีเออเร็วๆดูดิอ่ะดิอ่ะทุบดิอ่ะไม่ทุบดิอ่ะไม่ทุบดิอ่ะแท้ละแอ่แท้ละแอ่แท้ละดิดิอ่ะแท้ละดิดิอ่ะทุบเอ้ยาๆๆๆยาๆยาๆเลยเปียงเลยยาไม่เปียงแล้วยาไอ้ได้นะได้นะได้นะดิมาเชิญมั้ยเดี๋ยวเดี๋ยวเหมี่ยงๆเนี่ยเอามาเชิญดิยาอีอ่ะครับโอ้ซ้อมเลยซ้อมเลยยาเนเน่ชุบยาเนเน่เปลี่ยนแท้ยาเนเน่เปลี่ยนแท้ยาๆยาๆๆยาๆเอาท้าเลยยาดิฉันเอาหล่วยไปตัวเล่ยดาวอ๋อถูกป่ะดิตัวนี้พี่มีเลยสมมาด่าอีพี่ด่าชาวด้วยนะเออโอเคอารมณ์แม่งมงคลบาเนาะนี่กูเป็นไหนดูวะโอเคสแตนลีย์เนาะรอไปบ่มั้ยนายเลิกดาวမင်းကလေထေလုံးကလာပြီတွေ့လားတော့ကမှလာပြီတွေ့လားပြောကမှပြောတာရောမင်းကြည့်တာလေးငါတော့လည်းမသိလိုက်ဘူးဒါတော့ဟုတ်ကဲ့ကျွန်တော်ညာလက်ခမ်းမှာတော်ထွက်တော့ဖုံးမှာလွှဲတော့ဟုတ်ကဲ့အကိုကြီးညာပြီလားအကိုအကျပေါ်မှာဘင်းတော့ဟုတ်ကဲ့အားလုံးပဲနော်โอเคโอเคกดญิงกดญิงกดญิงตะคู่ร่องวนเปียวไปกดญิงตะเป้ฉะนี่เด้ตอเซียนกัดปุ๊บโอเคจ้องเสียตะเยอืมโอ๊ยนั่นน่ะรอยี้ถ่าป้าวะตัวเนี่ยหายไปแล้วเปียวโอเคสายี้ถ่าละมาวะลูกเนาะจ้องวินเซ้ลูกบรอบาเนาะเซ่ป่ะเซ่ป่ะเซ่ได้ลูกเซ่ป่ะเซ่ป่ะไอ้โซโลโลงก็เซ่ป่ะกูไม่เอาเซ่จริงเซ่จ้องหลาไม่เซ่เนี่ยโอเคโอเคได้ชุดละมาไม่ตกยาละยาละเอามายาไอ้สิสออาบิจาป่ะเฮ้ยก้าวนี่มึงมามามึงลาป่ะโอเคมึงลาป่ะมึงลาวะกูยบอลนั่นมั่วอยู่ว่ะฮะบอลนั่นมั่วอยู่ว่ะตะบอมั่วไอ้กูรู้หนาวซิเป็ดเนี่ยอ่ะเหมะกูบอมอลายอ่ะกูรู้ออกซิโอมันเนี่ยออกไปก่อนเลยดิ1 3อย่าต่อบาเว้ย1 3บาเปีย2 3 2 3จ้องเสียอยู่2ตัวฉันรู้3บาအပေါ်နည်းနည်းမြည်ပြီပါလားတဲ့ဘာသိနော်ကြာရောမြင်ပြီးတာပါလေဗျ3 2ပါဟုတ်ကဲ့ဟုတ်ကဲ့မြင်ပြီးတာနော်ကိုနော်ကျေးဇူးတင်ပါတယ်ကို
အခုတိုင်းမမြင်ရတဲ့အခုကြီးကျွန်တော်တို့ဒါကုန်မဲ့ကိုလေဒါတိုင်းပဲအခုပြန်ထွက်ကြည့်လိုက်နော်ဟုတ်နော်ပြန်ထွက်ကြည့်လိုက်ပြန်ထွက်ကြည့်ပြန်ထွက်ကြည့်ပြီးမှပြန်ဝင်ကြည့်လိုက်ပြန်နေဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဗျကျွန်တော်ရောက်တယ်နော်ကစားသမားတွေပြားထားတယ်ဗျပြန်ပြောင်းထားပါတယ်နော်ကိုတော့ဟုတ်ကဲ့ဆိုင်းလင်းဦးကြီးဟုတ်တယ်ဟုတ်တယ်ဟုတ်တယ်တော်တယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကျော်ရှင်တော့ဘွားကြီးတောင်းမလားဟုတ်တော့တော့လေကြီးပေါက်လဲဆိုတော့ဘူးကြီးကတော့ကျွန်တော်တို့ကတက်တက်ပဲဘွားကြိုက်တဲ့ဘက်ကထိုင်အဲ့လိုပါမိတယ်ဗျာတော်စင်ပရောပြီးပါတယ်တော်စင်ကောင်းပါဗျာဆရာလေးကိုထိုင်ပါလိုက်ရအားနာပါချင်းချင်းကန်လိုက်ရโอเคเจซุติมาเรမျိုးကိုယူโอ้ကိုယ်ကတော့အောင်ကိုမင်းเจซุติมาเรဟုတ်ကဲ့ပါတော့ရေโอเคကောင်းရပဲကိုယ်ဆိုင်လေးโอเคဒီဘွေးဆိုရင်တော့ဟုတ်တယ်ဟုတ်တယ်မားရတယ်ရှစ်တင်းမားနေရိုက်ထားတာမားသွားလို့ကိုယ်နော်ခုအဲ့ရမလိုက်ကလွင့်နေတော့လေပြက်ဖြက်ပြရမလားဗျကျင်လာတာမားသွားလို့နော်ကိုယ်နော်ကျွန်တော်ပြောပြမယ်လေတော်စင်နဲ့ကပ်ဘလူးနဲ့ចောင်းဆရာရဲ့တဲ့ရဲ့ဗျနော်တူတူပါတရေဗျចောင်းចានတရေပါအမိုးကြီးရေဟုတ်ကဲ့လာမင်းမမော်ကြီးကျေးဇူးတင်ပါတယ်ဟုတ်ဗျအခုကျွန်တော်တနေ့လုံးလေအပိဒါတော့အတန်ရဝင်နေတာဗျဆရာလေးနေနေအောင်းတာတိုးတယ်တော့တနေ့လုံးအပိဒါလို့ပါနော်ကိုတော့ချုပ်ဆိုးကြည့်ပါလေကျောက်ကျန်တဲ့တည်ရင်နေပါဗျာ။ဒါကြီးဝဲပါ။ဟုတ်ပါဘူး။ကျောင်းတနေ့လုံးအားပေးကြတော့လေ။ကျောင်းကြီးကိုနေကျွန်တော်ကိုဆက်လွင်ပေးပါလေ။ကျေးဇူးပါအားလုံးနော်။ကျောင်းဆက်လွင်ပေးမယ်။နော်။ဟုတ်ပါဘူး။ဟုတ်ကဲ့ဟုတ်ကဲ့လင်းတိအပိနေပါကျေးဇူးတင်ပါတယ်ကိုကြီးနော်ဟောရာတောင်းစားပြီးပေါက်ပါတယ်ဗျာအမှတ်လောက်လည်းမသိကျွန်တော်အော်ပြီးမယ်ကော72ပါဗျာငါမဲ့တော့ပြတ်သွားပါပြီဘုန်းကြီးကျေးဇူးပါကိုဝေးတယ်โอเคครับโอเคเจ๊ซุติมาแล้วครับเราไอ้โมโมยเจ๊ซุติมาแล้วจ้าๆครับครับนี่บรอดโมโมเจ๊ป่วยมาตาไปป่วยอ่ะไปว่าจ้ะตุ๊ดๆว่าเนชั่นแนลป่วยอ่ะชื่อมาฉะเนี่ยเราดูมาเจ๊ป่วยเลยล้วนขึ้นแล้วเนาะเนาะเราไปแต่ดิเจ๊ป่วยเลยจี้อย่างเลยเจ๊ป่วยล้วนไปอ่ะถ้าเจ๊ป่วยมาเดี๋ยวโอเคคุณลีจี้เจ๊ซุติมาแล้วครับเออตอนเช้ากว่าแหละคุณลีจี้อ่ะมงคลบาครับအောင်မြတ်သူကြီးကတလာကျေးဇူးပါနေတယ်ဘုရားတော်မြတ်လာလာတော့ဘာတဲ့ဘွယ်မရှိဘူးဗျဘာတဲ့ဘွယ်မစတင်ပြီးစပ်ပေးမယ်နော်ကလေးလေးနိုင်ပါလေ2 1 2 3 4 5 6 7 8 9 10 11ဟုတ်လားကျေးဇူးတင်ပါရှင်းပါမယ်တော့ကျေးဇူးပါပါလားဘုရားကြီးကျေးဇူးပါဘုရားကြီးဆော်ရည်
မင်္ဂလာပါဗျ။ကျေးဇူးတခါလေးဆက်ကြည့်ပါဟုတ်ကဲ့ချစ်ကုတ်တမနဲ့နော်အားလုံးကျွန်တော်တို့ live ကျွန်တော်တို့ဒီ live လွှင့်လို့တော့လေမဆဲကြမှလည်းကိုဟုတ်တယ်မလားကြည့်ကြပါကျွန်တော်ကြည့်စေချင်လို့ live လွှင့်ပြန်အာနေရတော့ကွာကျွန်တော်တို့ညီမလေးကိုလည်းကြည့်စေချင်လို့ပြန်တို့ပစံကုန်ဘေကုန်ကံပြီးတော့တွေ့မိနေတာနော်ကိုနော်ဘာလို့လဲဆိုတော့ဆက်အပြင်းကြီးတွေ့ဝါမကောင်းနေကိုဟုတ်တယ်မကျွန်တော် face ကိုနော်ဘာလို့မလဲဟုတ်ကဲ့ကောင်းပါတယ်ကိုအကြောင်းပြလည်းကောင်းပါတယ်ကိုตาโชล่ากูเลยพอละพอละเว้ยโชว์บาเลยโอเคเสียเลี้ยวเลยกูเหี่ยวสะไปได้บาเลยเสียเลี้ยวใจลุซ้อแล้วบาดิกูอ่ะเสียเลี้ยวเสียเลี้ยวรอที่ไอ้เนี่ยมาบาผิดตอบเลยโอเคเจตุติมาแล้วกูโทษดิโอเคคุณนี่ยีปรมาเอาเดจ้องเสียรู้ยาครับจ้องเสียอาทิมินาจีเนาะตาเออพ่อน่ะคนนั้นเนี่ยตะเบียโหดิโหดิอาทิคนผิวยาကိုရေးကျေးဇူးပါမြန်မြန်စော်ရေးโอเคโอเคโอเคဘလော့လိုက်မယ်နော်ကိုနော်ကျေးဇူးတင်ပါတယ်ကိုမြန်မြန်စော်ရေးဟုတ်တယ်အဲ့ဗျာအကူကဆဲရနေတာလိုက်တယ်မှာဘာမှမသိ60ဆော့ဘွက်ရှိကျွန်တော်တို့ကကြည့်စစ်ချင်းလို့လွှင့်ပေးတာကိုဟုတ်တယ်မှာအချိန်ကုန်ကလူပင်မန်းနေကွာဆက်လိုက်ပို့အဲ့တော့လိုက်တဲ့ကနေ60နဲ့ဘာမှလည်းမဟုတ်ဘူးကျွန်တော်တို့ကဂျုံလိုက်လို့အားပေးခြင်းလည်းရထွက်သွားကျွန်တော်တို့ဘာမှမပြောလို့ဟိုကြည့်စစ်ချင်းတဲ့လူတွေအတွက်ဂျောင်းကြီးကိုတွေအတွက်ကျွန်တော်လွှင့်ပေးတာဗျာโอ้ไล่ไปแล้วปอดเนี่ย60อารมณ์มาแล้วกูอ่ะหุดมั้ยล่ะเดี๋ยวโอเคกูอีกูรู้มีอาการมั้ยหุดมั้ยล่ะเราตะนี่กูขึ้นมีแล้วเราก็คือสั่นแล้วกูเฉิงแล้วกูดูแล้วเป็นมั้ยอะตันนี่แล้ววนนี่ไปเจซุถึงมาแล้วกูโอเคโอเคเออ3 3กูมา65ปอยมาปูเนี่ยเอาได้ไอ้มวยปีวาลูกชิปวยนี่ล้วนเลยอ่ะเปียต้องจีอ่ะเพิ่นมาเพ็ดนี่แหละเปียต้องจีอ่ะเพิ่นมาชานะมันนี่เจอไปบาล่ะโอเคโอเคกูเบยชื่อบาแล้วกูเจซุติมาแล้วกูเราโคโรจิโบดาเบยลงๆเอาแท้ไปได้แล้วโอ้ๆโบกูอ่ะงาเจนเจ้าเหม็นน่ะเลยกูเนี่ยไม่เอาเนี่ยเอาจิมาတော့จ้องเสียอารุอาติโตปะตัวไปปรมายาไปต้องเอาจิมากูมาซ่าတော့กูชื่อมาซ่าတော့ကျေးဇူးတင်ပါတယ်လက်ကော်ဖီဟုတ်ကဲ့မင်းသားကြီးတုံတုံတော့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဟုတ်ကဲ့ကပလူအားပေးနေတယ် YouTube အောင်ကျွန်တော်ပြောပြပါမယ်ဗျာနော်မလေးချင်းညာပြပါလားပလာဇာဟုတ်ကဲ့ပေါ်ပြမယ်နော်ခဏလေးမက်ဘလောက်လဲကို87 7 12မှတ်ဗျဆရာလေးတို့9မှတ်ပဲရသေးတယ်တော်စင်တို့7မှတ်ရပါပြီဗျဟုတ်ကဲ့7မှတ်9မှတ်ပါဗျကျေးဇူးတင်ပါတယ်เนาะကျွန်တော်တို့ไลฟ์လေးကိုကြည့်ပြီးတော့နောက်ပြန်ကျွန်တော်တို့ဒီไลฟ์ကနေပဲကျွန်တော်တို့ National ပွဲလွှင့်ပေးဦးမယ်เนาะပထမဒုတိယပွဲလေးလွှင့်မယ်เนาะอ่าตอนนี้ชุบอีกอ่ะตอนนี้ตอนนี้โอเซนน่ะครับเนี่ยนี่ไงตัวอุ้ยมาตอนนี้ตอนนี้ไอ้ที่ไหนตะบวยเลยอ่ะโอเคตะบวยเลยพี่เราสักกว่าได้สิครับ
တော့ဒီမှာတောက်လျှောက်ဆက်မဲ့ပွဲကြီးရှိတယ်ဗျာတောက်လျှောက်လုပ်နေမှာနော်ကွနော်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကိုကျွန်တော်တို့နိုင်ဟုတ်ပါဗျာအေးဟုတ်အေးဟုတ်အေးဟုတ်ဟုတ်ပါဗျာဟုတ်ကဲ့တော့ကျင်ကောင်းပါတယ်ဗျာဟုတ်ကဲ့ဟုတ်တယ်အကွေကျွန်တော်တို့လည်းအဲ့လိုဖြစ်နေပြီဒါမျိုးမမောင်ဘူးကျွန်တော်လည်းတမင်းကနေပြီတော်တော်များများချွေးမဲ့လူတော်မရှိဘူးကျွန်တော်အတန်နေလဲဝင်ကိုတို့မြင်တဲ့အတိုင်းပဲကျွန်တော်တန်ဆိုတနေ့လုံးအားပေးတယ်ဒါမျိုးကိုတနေ့လုံးလိုက်လွင်ပေးရကျွန်တော်ဘလော့ပင်မလဲကိုလည်းစဉ်းစားကြည့်ဟုတ်တယ်မလားတနေ့လုံးအမေကတနေ့လုံးထိုင်ခိုင်းဆိုရင်တော့ကျွန်တော်မထိုင်နိုင်ဘူးဒါမျိုးထိုင်ပြီးလိုက်မလို့မနေနိုင်ဘူးကျွန်တော်ဒါမျိုးအပြေးတက်နေချင်းလို့ကျွန်တော်မှတနေ့လုံးထိုင်ပြီးတော့အားပေးနေတာမဲ65ခွင့်ပါကိုလေဇနာရေညာစင်လိုက်လောက်ထိရှိမယ်ဗျာညာ9နိုင်လောက်ထိရှိမယ်ထင်နေရှင်ကပွဲလေးကံပွဲလေးကံပွဲလေးခြေစားပွဲရတော့ပြီးသွားပြီဗျာကျွန်တော်65ခွင့်ပါဗျာတဲ့ဖောင်းပါတယ်ဟုတ်ကဲ့ဟုတ်ကဲ့โอเคတဲ့မရောက်ဘူးဗောအေးဆိုးဆိုးကျွန်တော်စားပြပါတယ်ဗျမပေါက်တာမပေါက်တာဘယ်စားပြအောင်ရလဲဟောင်းပွိုင်းပြလိုက်ပွိုင်းပြပါယူလာပွိုင်းအိတ်တယ်ဗျတော်စင်တော့ပွိုင်းကျောင်းဆရာတို့ကအိတ်ပါเออไอ้มาโกโลมาซะดิโอ้เฮ้ยละโกโลมาวะไอ้มาหลุดละจ้าดิชี้ดูบาเปียโอ้ดิဟုတ်ကဲ့ကိုငကြဲပွဲတော့မပါဘူးကိုကျွန်တော်အကုန်လွှင့်ပေးပါမယ်ခြေပွဲချင်းတည်းမဲ့အကုန်လွှင့်ပေးမယ်ကိုနော်ကျွန်တော်ဒီ page လေးကိုပဲကြည့်နေတာနော်လိုက်ရင်ရှယ်လေးလုပ်ပေးတာနော်ကိုနော်အေးဒီဘွယ်ကိုပြရမယ်အော်ကိုနော်ကိုနော်ကျွန်တော်မစိမ့်ချင်တဲ့ဗျာကျွန်တော်ပင်မန်းချိုနေတဲ့ဗျာနော်ကျွန်တော်ဒီ page လေးကိုဟုတ်ကဲ့ပထမရသွားတာဟုတ်ကဲ့ចောင်းဆရာတို့ចောင်းဆရာနှစ်ယောက်ကြီးကိုလေနှစ်ယောက်ကြီးကိုចောင်းဆရာမင်းသားကြီးအထစ်ဘဝတရားကျွန်တော်နောက်မှကြည့်နေတယ်ဗျ။အားပေ6ပါဗျ။ဘိုင်းမြေ။ဟုတ်ကဲ့အဲ့ဒီပေါ်မဆက်သေးဘူးဗျ။အဲ့ဒီကကျွန်တော်နောက်မှရှိတယ်ဗျ။ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဗျာ။မပြောရအောင်သားကအဲ့လိုမဆက်နေတာ။ Sorry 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 အများကြီး။ပြက်ကပါပြက်ကလည်းဟုတ်ကဲ့ဟုတ်ကဲ့ဒါဒီတော့တူတူတော့ရှိလာတဲ့အဲ့မဟုတ်ကချင်ဘူးဝင်ကြတယ်ပွင့်တာကြာပြီအဲ့ပွင့်ပွင့်နေအဲ့ပွင့်ဆရာလေးတရေဘက်ကိုဖြီးပိုင်းလာပါဗျာဆရာလေးတွေရအေးဝင်တော့ဒါလည်းဝင်ပါဘူးဒီလိုက်ကအဆုံးသွားပါပြီအဆုံးသွားပြီတော်ကျင်တို့နိုင်သွားပါတယ်တော်ကျင်တို့နိုင်သွားပါတယ်တော်ကျင်ကပ်လူရဲ့နိုင်သွားတယ်အာသူဆော့ကြီးမဆော့ပါဘာရှောက်ပါဘယ်လိုကြိုက်လို့ဆော့လဲရှုံးပါဘယ်လိုဆော့ရခက်တယ်အိုးပန်းခါပါဘယ်လိုလဲချမလာရဲ့တို့နိုင်သွားပြီဗျအဲ့အေးဒီကဒီတိုင်းဟိုဒီတိုင်းနဲ့ဒီတော့ဘယ်တိုင်းဆော့လဲဟိုဒီတိုင်းပဲမင်းတို့ဘာမှမဆုံးဘာမှမဆုံးလဲနင်းနေကိုဒီအားရရဖြစ်တယ်ပြီးစီးတာမင်းတို့ကမင်းတို့လည်းဘာမှမဆုံးနိုင်သွားပါပြီချက်ချက်ဝင်တော်စင်နဲ့ကပ်ပြီးနိုင်သွားတယ်ဗျနောက်တော့ဝက်ဖြစ်ပြီဗျနောက်တော့ဖြစ်ပြီအဲ့တော့ဖြစ်ပြီเนาะကိုတော့ချက်လွှင့်ပေးမယ်เนาะကိုတော့ကျော်ဒါလေးကိုတစ်ချက်ဖြတ်လိုက်မယ်เนาะကိုတော့เนาะဘိုးသားနဲ့ခုခုခုရရတရဘယ်သူလဲဘယ်လွှင့်လဲအားလည်းမတော်ရောမေးပေးတာလားပြင်းနေကိုကရက်ပြင်းနေရက်ပြင်းနေအော်ရက်ပြင်းဆိုတာသူဗျသူရဲ့ကိုကတော့ရဲ့ခုနတော်စင်းတဲ့ကလေးတော်စင်းတဲ့ကပ်လူးနဲ့ပဲဗျတူတူပြတ်ဖြစ်ပြီเนาะ
ရပြည့်ရပြည့်ဆိုတာသူပြရပြည့်ညီလေးညီလေးကိုအားပေးနေတယ်တဲ့ဟုတ်ပြီဒါရပြစ်ပါဗျသူတို့ပွဲသူတို့ပွဲရပြစ်ရကရုံကရုံရဲ့လိုင်းနာကရုံကျွန်တော်ပြမယ်ဗျနော်အဲ့မှာလိုင်းနာကရုံအဲဒီမှာကိုကရုံသူ့ပွဲသူ့ပွဲကိုကရုံပွဲပြစ်လာကိုဖြစ်တယ်နော်အဲသူတို့နှစ်ယောက်ပြန်ဆော့မယ်တဲ့ခုပါလဲမင်းတို့နှစ်ယောက်ရဲ့ဘယ်သူရဲ့လဲဒီနေ့ခုနကနေ့ခုနကနေ့တော်စင်းနဲ့ကပလူကိုသူတို့နှစ်ပြန်ဆော့မယ်တဲ့အခြေပွဲပါသူတို့ကပြန်စိန်ခေါ်တာဗျအနိုင်သမားတွေကိုသူတို့နှစ်ယောက်စိန်ခေါ်တော့လားဟုတ်ကဲ့แล้วจรดีตะบัดนี่ดีตะบัดဖြတ်ပြီးသွားရင်တော့ပြန်ဝင်ကြည့်ပါเนาะจอดยาလေးတခန်းဖြတ်ခြင်းလို့เนาะဒါတော်စင်ပါတော်စင်ကြီးလေးအားပေးနေတယ်တော်စင်ကြီးလေးဟုတ်ကဲ့ဟုတ်ကဲ့တော်စင်ကပလူကိုပြပေးမယ်เนาะဒါသူတို့เนี่ยပြန်ဆောင်ကပလူအားပေးနေတယ်ဟုတ်ကဲ့ဟုတ်ပါဟုတ်เนาะအားလုံးเนาะကျွန်တော်ပြန်လွှင့်ပေးမယ်เนาะအဲခုတော်စင်ရဲ့ကပလူရဲ့ရက်ပြည့်ရဲ့တိုင်းသားကရုံးရင်တူတူပြဝဲပြန်ဖြစ်ပြီเนาะကျောင်းရဲ့လိုက်လို့ပြားပေးเนาะဒီမှာအခုလိုကြည့်ကျင်နေတဲ့နိုင်ငံကျော်ကိုအပ်တက်ပါဟိုးဟိုးဆိုကြရည်ကျွမ်းတာကိုအပ်တက်ဘယ်လိုလဲဘယ်လိုမှာကြာရင်ကြာလိုက်သွားတော့တော်တော်ဟုတ်ကဲ့ဟိုးဟိုးဟိုးဟုတ်ကဲ့ဟုတ်ကဲ့ဆောင်းရဲသေးလားကိုအပ်တက်ကိုအပ်တက်အားပေးနေတယ်တဲ့ကိုအပ်တက်ကမာနကြီးတယ်တဲ့မကြီးပါဘူးကိုအပ်တက်ဟိုမှာလှုပ်ရှုပ်နေလို့ပါမာနကြီးလားတဲ့မကြီးပါဘူးကိုအပ်တက်အမှန်တော့မကြီးပါဘူး9000အာကွာတိကဘောစီပြနေတာပတ်စံထုတ်ပေးတာကြည့်လိုက်ဟာကွာတိပတ်စံအိတ်ကိုလွယ်တာကြည့်ပထမရတာလေရှစ်သိန်းကွာတိအိတ်ထဲထည့်ပြီးတော့ကွာတိဒီညကျွန်တော်တို့ခေါ်တော့ပတ်စံထုတ်ပေးရတယ်အာကွာတိဘောစီဖြစ်သွားပြီကွာကွာတိဘောစီဖြစ်သွားတော့တော့ပေးရတာတော့ပါလေးနဲ့ဝင်ပါသူဆုံးလာဟုတ်ကဲ့ဟုတ်ကဲ့နော်ကျွန်တော်ပြန်လွှင့်ပေးမယ်နော်အခုနော်နော်ဒီတကန့်လေးဖြတ်ချင်တယ်နော်ဟိုအပိတဲ့ပေးတဲ့လေများတယ်ဗျနော်ကျောင်းချေးဘွဲကိုအပိတဲ့ပေးတဲ့လေများတယ်လားအားလုံးကျေးဇူးတင်ပါတယ်နော်ပြန်လွှင့်မယ်မနော်ဆလာရေးဆလာရေးဆလာရေးတက်ပြန်ဖြတ်လိုက်တော့ထွက်လိုက်ပြီလေမထွက်သေးဘူးမင်းထွက်လိုက်တော့လေပြန်ဖြတ်လိုက်တော့ငါပြောပြီးသွားပြီဖြတ်လိုက်မယ်နော်အခုနော်ပြန်ဝင်ကြည့်